ဒါတို့သမီးတို့လူငယ်တွေအနေနဲ့ကိုယ့်ရဲ့အပေါင်းအသင်းတွေကြားမှာလုပ်ဖို့ကင်ဘက်တွေကြားမှာဩဇာညောင်းခြင်းနဲ့ကိုယ်စကားပြောတာကိုအောင်မြင်စေခြင်းနဲ့ဆိုလို့ရှိရင်တော့ဒီအချက်နှစ်ချက်ကိုလိုက်နာဖို့လိုတယ်ပထမတစ်ချက်ကအပေါင်းအသင်းတွေကြားမှာကိုပြောတဲ့စကားကိုပေးထားတဲ့ဂတိကိုအတက်နိုင်ဆုံးတည်အောင်စူးစမ်းရမယ်အပြောင်အပြက်မမှန်မကန်တဲ့စကားတွေပြောခြင်းကိုရှောင်ကျဉ်ရမယ်ဒုတိယတစ်ချက်ကကိုယ့်ရဲ့အဖေအမေအကိုအမဦးတော်တွေကိုပြန်ပြောတဲ့စကားတွေကရန်ဆိုင်ဆိုင်မဖြစ်ကြဘူးယဉ်ကျေးကျေးဖြစ်ကြမယ်ကိုယ်စိတ်ခန့်မသိလို့ပြန်ပြောခဲ့ရင်တော့မှစိတ်ကိုအတက်နိုင်ဆုံးအေးစစ်စစ်ထားပြီးတော့ယဉ်ကျေးတဲ့အတုံးနှုံးတွေနဲ့ပြန်ပြောသင့်ပါတယ်ဖေဖေမေမေကိုမမဦးတော်တွေကိုလည်းအကြံလေးပေးချင်တာကကိုယ့်ရဲ့ညီငယ်ညီမငယ်လေးတွေကိုယ့်ရဲ့သားသမီးတွေကိုသူတို့မကြိုက်တဲ့စကားတွေနဲ့စနောက်တာတွေကိုမပြုတ်လို့ဖို့မေတ္တာရက်ခံခြင်းပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီသူတို့မကြိုက်တဲ့အချက်တွေကြောင့်ကလေးတွေကဒေါသထွက်ပြီးတော့စိတ်ကြမ်းလူကြမ်းနဲ့ကြီးပြင်းလာအောင်တမန်တကာပြုစုပြိုးထောင်တို့ဖြစ်နေတဲ့အတွက်ကလေးတွေမကြိုက်တဲ့အရာတွေနဲ့စတာနောက်တာတွေမလုပ်ကြဘဲနဲ့ကလေးတွေကိုညင်ညင်သာသာလေးနဲ့ကြီးထွားဖွံ့ဖြိုးအောင်ပြုစုစောင့်ရှောက်ကြပါလို့ကျွန်တော်အနေနဲ့အကြံပြုလိုပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်